ခင်ဗျာမေးစီစီကနေပြန်လဲကြိုဆိုပါရစေ။ထားရထုံးနေတက်ဆက်မှုဖြစ်ပါတယ်။ဖေခေါ်လာ special guest ကတော့ Dr. Z Dental Care ကဒေါက်တာတန်စောဆိုးဖြစ်ပါတယ်ရှင့်။ဆရာမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။အဲ့တော့ဟိုဒီနေ့ကတော့ကရွင်းနဲ့နန်ချင်းနဲ့သွားကြမ်းပါရဲ့အကြောင်းပေါ့နော်။ဒီလိုမျိုးခေါင်းစဉ်ပေးထားတာဆိုတော့ဟိုရှေ့မှာစင်းတို့ပြောခဲ့သလိုကရွင်းနဲ့နန်နာကကြတော့တစ်ခါကျန်ကိုကိုကိုသတိမထားမိလိုက်ဘူး။ပေနာကိုပဝင်ချင်းကလူတွေကဟိုကိုကိုကရွင်းနဲ့နန်နာသတိထားမိရဲ့။အဲ့တော့ကိုဂျာလုံးကြွေးလိုက်ပြီးကဲကြွေးလိုက်ပေါ့နော်။အဲ့လိုမျိုးလေးရှိရတော့ထင်တာပေါ့ကို။အဲ့တော့တကယ်ကိုအနံစိုးထွက်ပြီလို့တတိထားမိလိုက်တဲ့အချိန်ကတော့ဒါလုံးဝတော်တော်လေးအချိန်နေစိုးရတယ်လို့ပြောလို့ရမယ်ပေါ့နော်။အဲ့ဂရင်းနန်ဇိုးနန်နာဆိုရင်မိဘတွေပြောတာဟိုခန္ဓာကိုယ်ထဲမှာအပူပုပ်များတာမျိုးဒါမျိုးတွေရှိတယ်လို့လည်းပြောတတ်ကြရတယ်ဆရာ။အဲ့တော့ဂရင်းနန်နန်နာအနံစိုးထွက်တာကြတော့ဘလို့အကြောင်းရင်းနေရှိလဲ။ဘာကြောင့်လဲဆိုတာလည်းသိချင်ပါတယ်။ဂရင်းနန်နန်နာကျွန်တော်တို့နှစ်မျိုးကြောင့်ဖြစ်နိုင်တယ်ပေါ့နော်။ local cause ပေါ့ဒီပါဇက်ထဲမှာရှိတဲ့ဟာတွေကြောင့်ဖြစ်နိုင်တယ်။တစ်ခုကတော့ systemic cause ပေါ့ခန္ဓာကိုယ်ကယောဂါတွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော် local cause တွေမှာဆိုလို့ရှိရင်ကျွန်တော်တို့တဖုံးတွေယောင်နေတာတွက်ချီရှိနေတာတို့ဘာလို့ဆိုလို့ရှိရင်လန်တက်တဲ့ပါဇက်ထဲမှာတော်ပုတ်ပေါက်တွေဘာတွေရှိလို့ရှိရင်လည်းအစာတွေအောင်းပြီးတော့အနံ့တွေထွက်လာတတ်တယ်ပေါ့နော်ပြီးတဲ့ခါကျလို့ရှိရင်ရှာကိုတန်ရှင်းမလုပ်ဘူးဆိုရင်လည်းနန်နေပေါ့ပြီးတဲ့ခါကျတော့ကျွန်တော်တို့အာကောင်၆တာတို့ဇရွေတိတ်မထွက်တဲ့လူတွေမှာဆိုလဲနန်နေပေါ့နော်ကျွန်တော်တို့အထွေထွေယောဂာနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့အသေးအောင်ယောဂာတွေရှိရတဲ့လူတွေတို့လေပြွန်ရောင်နေလူတွေတို့နှာခေါင်းညီပါတွေမှာနာရာရှည်ယောဂာရောင်နေတာတွေရှိရတဲ့လူတွေဆိုလို့ရှိရင်နန်တတ်တယ်ပေါ့။အော်ယောဂာတွေကအကြောင်းရင်းနဲ့ရှိတာပေါ့နော်။မျိုးမျိုးပါပဲနော်။ကိုယ်ရင်ထင်သားခဲ့တာကဟိုသွားကြမ်းမာကြီးပြီးတော့ခုနကပြောသလိုထဲထဲမှာအပူပုပ်တွေရှိနေလားဒီလောက်ပဲတီးခဲ့တာ။ဒါပေမဲ့သူ့ဟာယောဂာတစ်ခုနဲ့တစ်ခုဆက်ဆက်နေရတယ်တွေ့ရတယ်ပေါ့နော်။အဲ့တော့ကိုယ်အနေနဲ့ကြမ်းမာကြီးပေါ့နော်။ဒီဂရင်းနဲ့နန်နေပြီဆိုရင်ဘယ်လိုမျိုးကြမ်းမာကြီးပြဿနာတွေကနောက်ဆက်တွဲအနေနဲ့တတိထားတင်နေပြီလေ။ပြီးတော့ကြိုတင်ကာကွယ်ရမယ့်အပိုင်းလေးလည်းတီးစီပါရစေ။ဟုတ်ကဲ့ပြ။ဂရင်းနဲ့နန်နာကိုကျွန်တော်တို့ချိုးတင်ကောက်ဝယ်မယ်ဆိုလို့ရှိရင်သွားတန့်ရှင်းရဲ့အဓိကစာမှာပေါ့နော်။သွားတန့်ရှင်းရဲ့တေချာမလုပ်ဘူးဆိုလို့ရှိရင်လည်းအစာတွေညက်ပြီးတော့ဂရင်းနဲ့နန်နာတို့ဘာလို့ဖြစ်လာတတ်တယ်ပေါ့။ပြီးတော့ကျွန်တော်တို့6လတဲ့ချိန်သွားစေးကံမှာလေတန့်ရှင်းရဲ့တွေဘာကြီးလုပ်ပေးတင်တယ်ပေါ့။ကျွန်တော်တို့ပုံမှန်သွားတိုက်မယ်ဆိုလို့ရှိရင်နှစ်မှန်တိုက်တယ်ဆိုရင်တော့မှကျွန်တော်တို့60ရာခိုင်နှုန်းလောက်ပဲသွားကိုတန့်ရှင်းရဲ့ပြောင်းလုပ်နိုင်တာပေါ့နော်။သွားကြပူချိုးတွေဘာတွေတုံးနေဆိုတော့မှသာ60ရာခိုင်နှုန်းလောက်အပေါ်ပြီးတော့တန်ရှင်းရေလုံးနိုင်တာပေါ့နော်ဟုတ်ကဲ့ဒီနေ့ဒါအတွက်ဒါကြီးလည်းကိုတိုင်းအသုံးပြုရအောင်ပေါ့နော်ဟုတ်ကဲ့ဆရာပြီးတော့လေအဲ့ green နဲ့နန်နေဆိုရဲပြဿနာမှာဒီပြောရမယ်ဆိုရင်သွားနဲ့ပတ်သက်ပြီးတော့ cleansing လုပ်တာတခြား treatment အဲ့လိုမျိုးယူရတဲ့ဘာတွေကိုမတိုင်ခင်မှာကိုတိုင်းအိမ်မှာဆိုရင်ရောဟိုအဲ့လိုမျိုးတည်တည်ချင်းမှာဆိုလို့ရှိရင်ဥမာတစ်ပတ်လောက်တော့မသွားသေးဘူးဘယ်လိုမျိုးလေးနေထိုင်လို့ရှိရင်တော့ကောင်းမယ်အဲ့လိုမျိုးရှိလားဆရာအဲ့တော့အဓိကတော့စနစ်မှန်သွားတိုက်ကြီးလေးပြောင်းတိုက်ရမှာပေါ့နော်။သွားလေးတေချာတိုက်ပေါ့။အဓိကတော့မနက်စာစားပြီးချိန်မှာတိုက်ရမယ်။ညရဝင်ရနေမှာတိုက်ရမယ်။ရှားတွေပါလေသွားတိုက်ရမယ်ပေါ့နော်။ကျွန်တော်တို့ပြလို့ရှိရင်တနေ့တစ်ခါပေါ့။သွားကြပူချိုလေးလည်းသုံးပေးတင်တယ်ပေါ့။အဲဒီအပြင်မှာ mouth wash တွေပါလေလည်းလုပ်ပေးလို့ရတယ်။အဲ green နဲ့ဖြန်းမွေးအောင်ဖြန်းတဲ့ဟာတွေလည်းသုံးပေးလို့ရတယ်ပေါ့နော်။ဟုတ်ကဲ့။အဲ့ဆိုသွားပူချိုကတနေ့တော့ကြိမ်တော့ပဲသုံးတယ်။အဲကြိမ်တော့သုံးလို့ရတယ်။ကြိမ်တော့ရှာကိုတိုက်တယ်ဆိုတာလေအဲ့ဒါလေးသိချာပေါ့နော်တချို့ကြတော့လေဟိုရှာသွားတိုက်တဲ့ခါမှာရှာကိုတိုက်မှာသွားတိုက်စီကိုထည့်ပြီးတော့တခါလေးသုံးရမှာလားဒါမှမဟုတ်အားလုံးသွားတိုက်ပြီးတော့မှရှာကိုပဲပွတ်ရတာလားအဲ့လိုအပိုင်းလေးရှိရဆိုတော့လေသွားတိုက်ပြီးတော့မှအဲ့ဒီရှာကိုပေါ့သွားတိုက်စီရှိနေတဲ့အချိန်မှာရှာကိုပုတ်ပြီးပေါ့နော်ရှာတိုက်တဲ့အတန်းလေးလည်းတသက်ထွက်တယ်ဟုတ်ကဲ့သွားတိုက်တန်းလေးတိုက်လို့ရအောင်အဲ့လိုမျိုးလေးရှိတယ်ဆိုတော့အနူကတော့ပိုဆင်းပြေပဲတယ်နော်ဟုတ်ရှာလေးကွဲပြေးပါအောင်သွားနဲ့အတူတူလေးအဲ့လိုဖြစ်မှာဆိုရှာအတွက်ထုတ်ထားတဲ့ဟာလေအဲ့တော့ရှာတိုက်တဲ့အတန်းလေးတခုလည်းရှိတယ်ပေါ့နော်ဟုတ်အဲ့တော့လေးဆရာဟိုအဓိကကတော့လေဒီသွားကြမ်းမိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဇင်းတို့တွေကသွားစိတ်ကန်းရောက်တယ်ဆိုတာကလေတကယ်ဟိုတော်တော်ကြီးသွားတွေကြိုက်မှာနော်ပူပေါက်တွေဖြစ်တော်တော်ကြီးနာမှာမခံမရနိုင်အောင်ဖြစ်မှာပဲသွားကြမ်းမိုင်းစေဖို့တည်းဟိုစေကံစေအောင်စေကံရတာပေါ့နော်ဆရာအဓိကအဲ့လိုမျိုးဟိုသွားဆရာဝန်နဲ့တွေ့ရမှာဟိုဘာမှမသိစိတ်ဖြစ်စီမှုဖြစ်နေတာအခုတော့တော်တော်စိတ်ဖြစ်စီနေဆရာလေးအဲ့တော့လေဟိုပုံမှန်သွားကျမ်းမာရေးစစ်ဆေးဖို့ဆိုရင်ပို့ဆိုးတာပေါ့နော်တကယ်အကြီးကျယ်ဘလို့မှမခံမရနိုင်အောင်ဖြစ်မှသာလာခဲ့ကြတာဆိုတော့လေဆရာပုံမှန်သွားကျမ်းမာရေးစစ်ဆေးမှုကလိုအပ်တယ်ဆိုတာလည်းသိထားရဲ့ဆရာအဲ့တော့သွားကျမ်းမာရေးစစ်ဆေးမှုကပုံမှန်စစ်ဆေးဖို့အတွက်ကိုဇင်းတို့ဟိုတစ်နှစ်ကိုဘယ်နှကြိမ်လောက်လုပ်တင်လဲဒါမှမဟုတ်လာပိုင်းနဲ့လာသိပြီးတော့စစ်ဆေးတင်လာပေါ့အဲ့ဒါလေးသိချင်တယ်ဆရာပုံမှန်ဆိုရင်ကျွန်တော်တို့6လတစ်ကြိမ်လောက်ပေါ့ဟုတ်အကြမ်းမရေးစစ်ဆေးပေးတင်တာပေါ့နော်6လတစ်ကြိမ်6လတစ်ကြိမ်ပေါ့စစ်ဆေးပေးတဲ့ခါကျတော့ကျွန်တော်တို့တောပူပေါက်တွေဖြစ်နေရဆိုလဲမကိုက်ခင်မှာကြိုးပြီးဖားထားပေးလို့ရတယ်ခုနပြောသလိုတချီးတွေတော့ကြောက်တည်ရှိနေရဆိုလဲတန်ရှင်းလေးတွေပါအလုပ်ပေးလို့ရတယ်ပေါ့နော်ဟုတ်ကဲ့ဒါမဲ့ဟိုကိုယ့်ရဲ့ပုံမှန်ဟိုနေထိုင်မှုပုံစံမျိုးမှာကြတော့ဆရာခုနပြောသလို dental floss ဆိုပါတော့တော့တုံးပေးတင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့
จะมาเนี่ยพัตตาบีังคุณอาเจ้าแกจะรู้ไหมโอ้ตช้าสิกันนี่นะตัวเองตัวอะไรตัวสิกันตัวมาละเจ้าสมัยวันนั้นไอ้ตัวเองปวดตสีละอะไรตัวเนี่ยพัตตาลิอะไรอันไหนอยู่ข้างในยาวแบบยังเจ้าได้เราจะอาเจ้าเดินตัวโอ้ตช้ากิ้วไม่ใช่มีเดียไปในเลชีเดียบ่เนาะเราน้องคุณนี่เนี่ยเสียเอ๋คุณอาเจ้าแกจะรู้ดีอันนั้นไหนจริงอะไรลิข้างหน้ากูด้วยมาอาปุ๊บปุ๊บเดชีเดียรู้เลยเจ้าละจ้าปุ๊บเลยสุดอ่ะบ่เนาะเราโก้นี่เนี่ยนิทานซาตาบงนี่เอาพลุมิวเปียงเลยเต็นเลยพลุมิวกิ้วใส่ยามเลยสานเลยตีจะมาให้ชิဒီကတော့အစာအသောက်ဆိုလို့ရှိရင်အရင်ရွှဲနဲ့အတီးရွက်တွေစားတာပြီးလို့ရှိရင်ဗီတာမင်စီပြားတဲ့အစာအသောက်တွေစားတာကောင်းပါတယ်ဗျ။ဟုတ်ကဲ့။ပြီးတော့ဒီကနန်သေးတဲ့အစာအသောက်လေးအရှောင်းပေါ့ကျွတ်သွန်မျိုးတို့တင်းငင်းသေးတို့အဲဒီအရှောင်းမင်းတို့ကောင်းတယ်။ဟုတ်ကဲ့ဆရာ။ပြီးတော့လေဒီဂရင်းနန်နန်လေးဆိုတော့တခါကျလို့ရှိရင်လေဘလို့အချိန်မျိုးမှဖြစ်တတ်လဲဆိုတော့ကိုကိုရိုင်းရဲ့အတွေ့အကြုံများဆိုလို့ရှိရင်ဟိုကလေးက၆သွားတယ်လို့မျိုးလေအဲ့လိုဇတွေးသိမ့်မထွက်တော့တဲ့အနေအထားမျိုးလားတခါညရေတောက်ဖို့မေ့နေရမျိုးဇတွေးမျိုးကြောက်တော့မေ့အဲ့လိုမျိုးပုံစံမျိုးကြီးတခုခုပေါ့နော် concentration အရန်လုံးနေတဲ့အခါမျိုးတွေမှာကိုယ်ကိုယ်တိုင်မသိလိုက်ပဲနဲ့အဲ့လိုဒါကကြတော့ယာယီပေါ့နော်ဖြစ်တတ်တဲ့ green နဲ့နန်တတဲ့ဟာမျိုးတော့ကြုံမှုတယ်ဆိုတော့လေဟိုအဲ့ဒါကြတော့ဘာနဲ့သက်ဆိုင်လဲအဲ့လိုမဖြစ်အောင်ဆိုလို့ရှိရင်ရောဥပမာရေပဲများတောက်ပေးရမှာလားဘာလို့ဖို့လိုရလဲပေါ့ဟုတ်အဓိကအကောင်၆တဲ့ဆိုလို့ရှိရင်အဓိကတော့စိတ်ဖိစီးမှုများရင်လေအကောင်က၆သားတက်တယ်ပေါ့အကောင်၆တဲ့ကကျွန်တော်တို့ဗစက်ထဲမှာရှိတဲ့ဘက်တီးရီးယားပွားနှုန်းကမြင့်လာတယ်ဒီဘက်တီးရီးယားတွေထဲမှာအနီရိုဘစ်ဘက်တီးရီးယားလို့ခေါ်တဲ့အဲ့မျိုးစားတစ်မျိုးကအဲ့အဲဂရင်းနဲ့နန်စီတဲ့တံငွေတွေထုတ်တာပေါ့နော်အဲအဲကြောင့်ဂရင်းနဲ့နန်တော့အဲဆိုလို့ရှိရင်အဲရေညများတောက်ပေးတယ်ပေါ့စိတ်ဖိစီးမှုများနေဆိုတဲ့ anxiety shot တင်တယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်ဒီလိုမျိုးဂရင်းနဲ့နန်ပြီဆိုကိုကိုကိုတတိထားမိလိုက်ပြီပေါ့နော်အဲ့တော့အမမဆိုရင်လည်းဟိုဘေးနာတငယ်ချင်းကိုကိုတကယ်အရင်နေ့ဆုံးတငယ်ချင်းဆိုလည်းပြောပြတင်တာပေါ့နော်ဟင်းနေတော့အဲဂရင်းနဲ့နန်နဲ့ဒါကတော့အရင်နေ့ဆုံးဆိုရင်တော့ပြောလို့ရတယ်ဒါပေမဲ့အပြင်လူနဲ့ပတ်ဝန်းကျင်နဲ့ဆက်ဆံတဲ့အခါမျိုးကျတော့ဒါကြောင့်စိတ်နှောက်ယှက်တစ်ခုဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်အဲ့လိုမျိုးဂရင်းနဲ့နန်တဲ့အခါမျိုးမှာဆိုရင်တတိလည်းထားမိပြီဆိုရင်ဟိုအလှမြန်ဆုံးလုပ်နိုင်တဲ့နေလန်ဘာဖြစ်နိုင်မလဲပေါ့နော်အဲ့ဒါလေးသိချင်တယ်ဟိုတချို့နေလန်တွေကြတော့ချို့ချာဆန်ဝင်ဒီတိုင်းဝါတို့လက်ဖက်ရေတောက်လိုက်တို့အဲ့လိုပုံစံမျိုးတွေတော့ကြားမှုတွေပေါ့နော်ဆရာအဲ့တော့ဆရာတို့ဒီစိတ်ပတ်ဆိုင်ရာအနေနဲ့ဆိုရင်ရောဘယ်လိုမျိုးနီလာကောင်မျိုးညွှန်ကြံလဲပေါ့အမြန်ဆုံးဒီဂရင်းနဲ့နန်တာပျောက်ကင်းလို့တော့ဟုတ်အဲဂရင်းနဲ့နန်တာကိုအလွယ်တကူဖြောင်းမယ်ဆိုတော့ကျွန်တော်တို့ယာယီပေါ့နော်ဆိုလို့ရှိရင်အဲသွားတန်ရှင်းတောက်တိုက်လိုက်တာမျိုးတို့မောက်ဝက်ရှင်းလိုက်တာမျိုးတို့ပေါ့နော်ပြီးတော့ခါကျတော့ဟိုအနံ့မွေးစီတဲ့ပီကေတို့ပါတော့ထားလိုက်တာတို့အဲပြီးခါကျရင်အဲကနေမွေအောင်ဖြန်းတဲ့ဟာလေးဖြန်းလိုက်တာတော့လုတ်ပေးတဲ့နေပေါ့ဒါပေမဲ့အာပဇက်တဲမှာဖြစ်နေတဲ့အဲ့ဒီ cost ကိုမဖြောက်ဘူးဆိုရင်တော့အဲ့လိုပြန်နန်းတက်တယ်ပေါ့နော်ဆိုတော့ဟိုအရင်ကယာယီပဲပေါ့ဟုတ်ကဲ့ဆရာယာယီပဲကောင်းသွားမယ်အပုံပိုင်းပိုင်းနဲ့ရှိတာပေါ့နော်ဒါတော့လူငယ်တွေအတွက်ပေါ့နော်လူငယ်တွေအတွက်ဆိုရင်တော့ညာကြီးရှိတယ်ပေါ့နော်ကိုယ်အနေနဲ့လုံးဝမဲ့ပိုင်းနေလဲချက်ချင်းလှိမ့်လှိမ့်မြန်မြန်တိတယ်တိလို့လဲရတယ်ဒါပေမဲ့တချို့လူကြီးတွေမှလည်းနှံ့လာမှဟိုတွေ့မှုတယ်ပေါ့နော်အသက်သက်ရွယ်ကြီးတဲ့သူတွေကြတော့လဲသူတို့အနေနဲ့ဒီလိုမျိုးစုံသုံးဖို့ကြတော့လဲအဆင်မပြေဘူးတချို့ကြတော့လဲလေအရင်တော့မနှံ့ဘူးဒီလိုအသက်ရွယ်ရလာတော့မှနှံ့လာတဲ့အပိုင်းတွေတွေ့ရတယ်ဆိုတော့သူတို့ရဲ့အတွင်းကျန်းမာရေးမကောင်းလို့လားပေါ့နော်အဲ့လိုလူမျိုးတွေအတွက်ဆိုရင်ဘယ်လိုမျိုးကုသတဲ့လဲဘယ်လိုလုံးတဲ့လဲပေါ့နော်ဟုတ်ကဲ့ပြအတွင်းမကောင်းလို့လားဆိုတော့အဓိကတချို့ယောဂအခန်းရှိတယ်အဆိုင်ယောဂတွေဘာတွေရှိတယ်ဆိုလို့ရှိရင်လည်းအာ gastric reflex တွေဘာတွေလာပြီးတော့နန်တက်တယ်ပေါ့နော်အဓိကအသေးရောင်လာတို့ဘာလို့ရှိတယ်ဆိုလည်းနန်တက်တယ်ပေါ့ labio maxillary sinus ရောင်လာတို့အာထိတ်ကက်နာတွေဘာတွေရှိရင်လည်းနန်တက်တယ်ပေါ့နော်အဲဆိုတော့ဘာသာထဲမှာအာကြောက်တီအသက်ကြီးလာလို့ရှိရင်ကြောက်တီရှိတယ်သွားတွေကပိုးပေါက်တွေများလာတယ်ဆိုလို့ရှိရင်လည်းအဲလိုအစာတွေအောင်ပြီးနန်တက်တယ်ပေါ့နော်ဆိုတော့အခါကျတော့အဓိကကော့စ်ကိုမဖြောက်ဘူးဆိုရင်တော့အဲခဏတာပဲအဲတက်တာမှာပေါ့နော်ဟုတ်ကဲ့ပါဒီစားလေးအထဲအတွင်းကိုစစ်ဆေးမှုလေအပိုင်းနေနော်ဒါလေးလောက်ရဟုတ်ကဲ့ဟုတ်ကဲ့ပါအော်ဆရာပြောဆိုပဲအကယ်၍ခုနဟိုယောဂဆက်ဆက်မှုကလည်းမရှိဘူးပေါ့နော်ယောဂအခြေခံလည်းမရှိဘူးဒါပေမဲ့ဂရင်းနဲ့နန်နဲ့ဆိုတာခုနလိုဟိုအသွားထဲမှာဟိုသွားကြီးလားအဲ့လိုမျိုးကြောက်ဖြစ်နေတာမျိုးဒါမျိုးတွေဖြစ်တဲ့အခါမျိုးဒီလိုမျိုးဟိုသိရပြီဆိုရင်ရောဆရာသွားဆေးရလာပြီးတော့ဆရာတို့ကဘာတွေလုပ်ပေးလဲဘယ်လိုမျိုး treatment တွေပေးလဲပေါ့နော်ဆရာဟုတ်အဲဒီကတော့အဆက်ထဲကိုအရင်ဆစ်လိုက်တယ်ပေါ့နော်ဆစ်ပြီးလို့ရှိရင်သွားကျိုးတွေအသွားချီတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့သွားတန်ရှင်းရေးပေါ့လုပ်ပေးတယ်အပြည့်အခါကျလို့ရှိရင်ဟိုပါပေါ့ polish တင်တာတို့ပါတော့အနက်မွေးသွားအောင်လေအမွေးတဲ့ polish တင်တဲ့ paste တွေနဲ့တန်ရှင်းရေးလုပ်ပေးလို့ရတယ်ဗျဟုတ်ကဲ့ဗျဟုတ်ကဲ့ပါအဲကျွန်တော်လည်းသိချင်တဲ့အကြောင်းအရာလေးသိပါပြီပေါ့နော်ရှင်းပြပေးရဆရာကျေးဇူးတင်ပါတယ်အဲနောက်တစ်ပိုင်းကတော့ပရိသတ်တွေဘက်ကသိချင်တဲ့မိကုန်းရှိမှဆိုရင်တော့ခက်တပြုံမေးစီစဉ်အောင်ဖုန်းခေါ်ဆိုရမှာဖြစ်ပါတယ်ရှင်ဖုန်းခေါ်နဲ့တူပြန်လည်းဆုံးပြပါဦးမယ်နော်ခင်ဗျာမေးစီစီကနေပြန်လဲကြိုဆိုပါရယ်ဒါရိုက်ထုတ်နဲ့တင်ဆက်မှုဖြစ်ပါတယ်အခုချိန်ကတော့ပရိသတ်တွေအချိန်ဖြစ်ပါတယ်ပရိသတ်တွေဘက်ကနေခင်ဗျာမေးစီစီကိုဖုန်းခေါ်ဆိုလိုက်ပါဖုန်းနံပါတ်39950 999466ဖြစ်ပါတယ်ဟ
ဟုတ်ကဲ့ပါဂရင်းနဲ့နန်းနန်းနဲ့ပတ်သက်ပြီးတော့ပေါ့နော်အဲကိုကြောင့်တွေ့နေရဖြစ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကြောင့်တွေ့နေရတာပဲဖြစ်ဖြစ်သိကျင်တာလေးတွေကိုထည့်ဖုန်းဆက်ပြီးတော့မြင်မြန်လို့ရဖို့အတွက်စီစဉ်ပေးထားဖြစ်ပါတယ်ဆရာလည်းဖြေဖို့အတွက်လုံးဝ ready ပါပဲရှင်ဖုန်းခေါ်လို့ရပါပြီဒီပြဿနာနဲ့ပတ်သက်ပြီးတော့ဆိုရင်တော့တော်တော်များများလေးကြုံမှုကြပါတယ်နော်ဒီကိုရင်းနဲ့နန်းနန်းနဲ့ပတ်သက်ပြီးတော့အခုဆိုရင်ဒါဘာကြောင့်ဖြစ်တာလဲပေါ့နော်ဒါနဲ့ပတ်သက်ပြီးမြင်မြန်လို့ရပါတယ်ဟုတ်ကဲ့ပါဖုန်းခေါ်နေဖုန်းဝင်လာပြီဖုန်းဝင်လာပါပြီ ဟုတ်တယ်မှာပေါ်ကလေသင်းလေးလေးဟိုကသွားပူစားတယ်လို့ထင်တယ်လေမအဲ့ဒါကိုဘယ်လိုလုပ်ရင်ကြောက်လဲဆိုတာသိချင်တော့ပါတယ်သွားရဲ့တဖုံသွားနဲ့တဖုံနာနေရာလေးလားဟုတ်တယ်မှာသချေလေးမှာသွားပူစားတယ်လို့ထင်တယ်သွားပူစားတော့မဟုတ်မှာသွားပူစားလို့ဆိုတာအဝါရောင်အဝါရောင်ဖြစ်တယ်အရောင်အရောင်ကဘယ်လိုကလာမျိုးလဲအရောင်ကဟိုက အဝါနဲ့နဲ့တန်းနေရှင်ဟုတ်အဝါပဲတန်းနေနော်ဟာလာသွားရဲအကုန်မှာဖြစ်နေရလားဟိုသွားအသွားရမှာတစ်ခုပဲဖြစ်တာနောက်ကျမှာငနေကူးရလာတော့ဘူးဟုတ်လားနောက်ခုပေါင်းကူးတော့ဖြစ်နေလားသွားရဲ့အပြင်ဘက်လားအတွင်းဘက်လားအပြင်ပြအပြင်ဘက်ပါအပြင်ဘက်ချင်ရှေ့သွားလားနော်ရှေ့ဒီရှေ့မှာပေါ့နော်ရှေ့မှာဟုတ်အုံးရှေ့ဟုတ်ဟုတ်ဟုတ်ဘေးရဆက်တာလည်းမသိဘူးရှင် တန်တော့ရတယ်တန်တော့ရတယ်ဟုတ်ဝေးရတယ်ကျေးဇူးများတင်ပါတယ်မိပေးပါမယ်နော်အဲတန်တော့ရလမ်းဆက်တာဆရာသွားရဲ့ဒီတချီနာမှာတဖုံးနဲ့ကနေနာမှာသူကအဲ့လိုအဝါချင်းချင်းအရာမျိုးဖြစ်နေတာပေါ့နော်အဲ့တော့ရှေ့ဘက်မှာဖြစ်နေတာဆိုမြင်နေရတာပေါ့နော်အဲ့တော့ဖြစ်နေတာသူအစဟိုတခြားနဲ့ခြားတော့ပဲဖြစ်တာနေပြီးအခုကူးလာတာမသိဘူးတော်များဖြစ်နေတာအဲ့ဆရာဘာလုပ်ရမလဲပေါ့ဆရာဟုတ
ရရတွေရောတချို့ဆိုလို့ရှင်မျက်နှာပြင်တွေပါအုံနေရတွေပါလေဖြစ်တတ်တယ်ပေါ့အဲအဲဆိုလို့ရှင်အဲအိမ်မှာတန်ရှင်းလုပ်နေမှလည်းမရတော့သွားစီထဲမှာသွားပြီးတော့သွားကြောက်ချစ်တာတော့တန်ရှင်းလုပ်တာတော့လုပ်ပေးတင်နေပြီဟုတ်ဟုတ်ဆက်အဲကြောက်တူတယ်ကြီးနေမှာဆိုရင်ရောအဲတို့သွားကြတော့တချို့နေရလူရဲ့ concept ကတော့သွားကြောက်နေရှင်သွားခိုင်းနေလို့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုသွားကြောက်ကဲဟိုကကြတော့ညားလာတယ်ဆိုတော့ပေါ်ပေါ်လေးတက်လာတယ်သဖုံးနဲ့သွားကြတယ်လဲတိုးဝင်တယ်ဆိုတော့သွားကြောက်နေပြုတ်သွားပြီဆိုလို့ချင်းသွားသဖုံးမှာတိတ်မကတ်တော့ပဲနဲ့နေလာတာတော့ဘာလို့ဖြစ်လာတတ်တယ်ဟုတ်ဟုတ်ကဲ့ကြောက်များအဲ့လိုကြောက်များတဲ့ဟာမျိုးနေကိုယ်ကိုယ်ကြုံမှုတယ်အဲ့လိုမျိုးလုံးရကောင်းမှန်းလဲတိတ်မသိတဲ့ချိန်တော့ကကြတော့ဘာဖြစ်လဲဆိုတော့သဖုံးနေပါအောက်ကိုနေသွားပြီးတော့လေအဲ့သွားကြောက်တွေဖယ်လိုက်တဲ့ချိန်မှာသွားကြီးကလုံးဝမလာတော့ဟိုပြောရမယ်ဆိုအလဲမှာကွဲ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 အဲ့လိုမျိုးသွားကျဲတယ်လို့ဖြစ်နေဒါပေမဲ့သူကအနေနဲ့အချိန်တိုင်းတာပေါ့နော်တက်6လတနည်းလောက်အတွင်းမှာတော့ပြန်ပြီးတော့ပုံမှန်တိုင်းဖြစ်သွားတယ်နောက်ပိုင်းတော့အဲ့လိုမဖြစ်အောင်တော့အသေးစိတ်ပေါ့နော်အများန်းပုံမှန်စစ်ဆေးပြီးတော့ကြောက်ချစ်တာမျိုးတွေတန်ရှင်းလောက်တာမျိုးတွေလုပ်ပြီးလို့ရှင်တော့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်ဖုန်းကောက်ဝင်လာပါပြီဟောပြန်ကြသွားပြန်ကြသွားပြီအဲ့တော့ခုနကပြန်ကြน่ะอม่าดาขึ้นနိုင်มั้ยสินะซีกั้นตั้วดาก้าวตรงมั้ยเนาะตั้วซีกั้นอ๋อตั้วไล่ไปตะเกลือตั้วซีกั้นไอ้อนีหน้ามาไม่ရှိผู้สวยเนาะซี้หงนี่ရှိมาป่ะตั้วซี้หงก็ลงรู้ยาเนาะอ๋ออะหลุไม่ผิดอ่ะเนาะซื้อนี่เลยปုံมันตั้วแจ้มมาไอ้ตัวกูตั้วปုံมันไตไปเต็นน่ะป่ะเนาะโอเคน่ะบรัชโหตั้วตั้วไตตันตั้วไตตันยุ้ยเฉ่หมูอ่ะอ๋อโหลลายเองเสียโหลเลยเออเราตั้วไตตันโหตะชู่จะแจ้นเนี่ยมาสมว่าเปียงเลยตาไตเนี่ยมาเปียงเลยโหลทินยาเลยป่ะเนาะเออตั้วไตตันอเปาะตอนน่ะก็ไอ้ตะพงยางนี่ไอ้ลูกนี่ตัวတော့ปูပြီးတော့အစင်းပြေးတယ်ဗျ။အာပြီးတဲ့ခါကျတော့ตัวဟောဘယ်လိုပြောလဲ။ตัวတိုက်လို့ရှင်နီးမှန်တိုက်လို့ရှင်ဒါတချီးကြီးထွက်သွားမှာပေါ့။အဲ့ဒီကနီးမှန်မတိုက်ဘူးဆိုလို့ရှင်တချီးနဲ့သရေထဲမှာပါတယ်ကယ်စီယမ်ဓာတ်နဲ့ပါပြီးအဲ့လိုကြောက်ဖြစ်သွားတာ။ဩဟုတ်ကဲ့။ကဲတီဗီပြောင်းလို့ရမယ်နော်။ဟုတ်ကဲ့နောက်ထပ်ဖုန်းတစ်ခုဝင်လာပါပြီရှင်။ဟယ်လိုမင်္ဂလာပါခေတ္တပြုံမေးအစီအစဉ်ရပါရှင်။Hello. Hello. ဟုတ်ကဲ့မင်္ဂလာပါရှင်ခေတ္တပြုံမေးစီစဉ်ရပါ။ Hello. ဟုတ်ကဲ့နားထောင်နေပါတယ်မင်္ဂလာပါ။အကြောက်ထင်။ဟုတ်လို့ရှင်လို့ပါ။ဟုတ်မေးပါ။ဟုတ်ကဲ့မေးပါရှင်နားထောင်နေပါတယ်။ဟုတ်ကဲ့တဲ့လေ။ဟုတ်ပါ။ဟုတ်သွားကတဲ့လေ။ဟုတ်ကဲ့ Hello. ဆက်ပြောပါ။တခြားမကြောက်ဘွားဘွားတက်ကလေးကချွန်းရအားလေးဟုတ်ဟုတ်တက်ကချွန်းနေအောင်အာဘာဖြစ်လို့လဲဆက်မေးလို့ရပါတယ်ဟုတ်အားလေးကိုဟုတ်ကဲ့ရောအဲ့ရောနှာခေါင်းကိုစူးလို့လေဩနှာခေါင်းကိုစူးလို့နှာခေါင်းကိုစူးလို့ဟုတ်ဟုတ်ဟုတ်တက်ကတက်ကဟိုနှစ်ဖက်လုံးကပေါက်တာလားဘယ်လိုပေါက်တဖက်ထဲလားတဖက်ထဲလားဟုတ်တယ်ဟုတ်တယ်ဩတဖက်ထဲပေါက်တယ်ဟုတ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 ်ပြေးပါမယ်ပြေးပါမယ်ဟုတ်ကဲ့
ဟုတ်ကျေးဇူးပါရှင်ဘယ်ရဆက်တာလဲမသိဘူးအဲ့လိုတော့အဲ့ဒီကနေညံ့လာ။အော်ညံ့ပြန်လာ။ညံ့လာ။ဟုတ်ကဲ့ဟုတ်ကဲ့မေးပြပါမယ်ရှင်။ဘယ်ရဆက်တာလဲ။ဘယ်ရဆက်တာလဲ။ကြာသွားပြီ။အော်ဖုန်းကြာသွားပြီ။မမတော့ကောင်းနေနေ။မမကိုရီးယားကလို့ထင်တာလေ။သွားလေးမှာတတက်တယ်။အော်တတက်လေးတဲ့ဘယ်နေရာလဲ။ဘာဖြစ်တာလဲ။တီဗီသားများနားထောင်နေလား။ဖြစ်နေတာ။တီဗီသားနားထောင်နေပြီမယ်နဲ့။နောက်ကတီဗီသားလည်းမကြား။မကြား။တိတ်ဆိတ်ပြီးတော့တလုံးတီဗီနှစ်ချက်နဲ့နားထောင်နေတာ။ကိုရမနေနားထားပါဘူး။ဟိုတော့တတက်ဖြစ်နေရ။အဲ့တတက်ကနှကန်းကိုတော်တော်ထိနေရပေါ့နော်။အဲ့ဒါဘယ်လိုလုပ်ရမလဲကြည့်ချင်ပါ။ထိပြလိုက်ရအောင်။ဟုတ်တယ်။ချွန်းချွန်းလေး။ချွန်းချွန်းလေး။နည်းနည်းတိလိုက်တာပေါ့နော်။ဟုတ်ဟုတ်။ဆေးကမှသွားပြီးတော့တိလိုက်ရပါတယ်။ဟုတ်။ဟိုလုံးဝညီသွားခြင်းနေဆိုတော့သွားညီတာတော့ဘာလို့လုပ်ရလဲ။လုပ်လို့ရပါတော့။တကယ်ဒီတိုင်းထားမယ်ဆိုရင်ဆရာအဲ့လိုဘေးဥပ္ပတ္တိပဲဖြစ်နိုင်လား။တော့အခုနာလို့ခဏခဏအဲ့လိုအနာဖြစ်လိုက်ပြောက်လိုက်ဖြစ်လိုက်ပြောက်လိုက်ဆိုတော့မကောင်းဘူးပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့တော့သူညှိနေရတဲ့အတော်ပါပဲညှိလိုက်ရပါအမချိုးချိုးလို့ကြတော့မချိုးတုံးဖြစ်လို့ရတယ်ဟုတ်တယ်မင်းကနှာခေါင်းထိုးလားမထိုးတော့ဒါပေမဲ့တအားချုံလို့ဆရာကတော့သူ့ဘာသာညှိချလိုက်တယ်ဟုတ်ပါဟုတ်ပါချင်းချိုးတော့ချုံတော့ဖုန်းကောင်းကောင်းဝင်လာပါပြီဟယ်လိုမင်္ဂလာပါရှင်ခက်တပြုံမေးစီစဉ်ရပါဟာတမီးရလေဟုတ်ဟာလေအာဘာသာကနဲ့တော့မဟုတ်ဘူးအာကောင်းဝင်လေဟုတ်အပေါ်မှာလေဟုတ်ကဲ့ဟိုပါလေဟိုတနေ့အဲ့ကျောင်းအနစ်ကပူသွားတယ်လေဟုတ်အကောင်ထိသွားအကောင်ကျက်သွားသူကြီးကျင်တယ်ဩဟာလာဘယ်နေရာလောက်ရှိပြီလဲညီမလေးဟာနေ့ရက်နေ့ရက်လောက်ရှိပြီဟုတ်မဟုတ်လည်းဖြစ်ပြရတယ်ဟုတ်ဟုတ်ဟုတ်မေးပြမယ်နော်ညီမလေးဘယ်ရက်ဆက်တာလဲအင်းစီရအင်းစီရဟုတ်ကဲ့ပါကျေးဇူးတင်လိုက်တင်ပါတယ်ဟုတ်ကျေးဇူးပါညီမလေးတတဟုတ်ဟုတ်ချလိုက်ပြီနော်ဆရာဟိုကျုပ်ကျောင်းတောက်လိုက်ကျောင်းအနစ်ကပူပြီးတော့အာကောင်ပေါ်တက်အပေါ်ဘက်မှာပူနေတာပေါ့နော်အပူလောင်တို့မျိုးဖြစ်သွားတယ်ဖြစ်သွားတာပေါ့ဖြစ်နေရတယ်ဟုတ်အဘလိုတော့ဘလိုလောအဲတော့အဲဟိုဘောတစားထဲမှာလိမ့်နေစီပေါ့နော်အဲရီဟာလေးလိမ့်ပြီးလို့ရတယ်ကျယ်လေးလိမ့်ပြီးလို့ရတယ်တချို့နားတယ်ဆိုလို့ရှိရင်ထုံသေးပါလေးရှိတယ်ထုံသေးပါလေးလိမ့်ပြီးလို့ရတယ်တော့တဖြည်းဖြည်းတက်တာသွားလိမ့်မယ်ဟုတ်ကဲ့ဒရင်းနဲ့အပူနာလိမ့်နေစီပုံစံမျိုးဝယ်ပြီးဒိန်းလို့ရတယ်ပေါ့နော်ဟုတ်တော့အဲရက်တွေအတွင်းမှာရောဘာရှောင်ရမလဲဆရာအဲဒီကတော့ဟိုကလောင်သွားပြီဆိုရင်တော့အဲ့လိုအနာဖေးလေးလို့ဖြစ်နေရပါဆိုတော့အပူဆက်လေးနည်းနည်းရှောင်ပေးရဆိုရင်တော့ကောင်းတယ်။ဒါပေမဲ့ဒီတိုင်းဆိုရင်ပူဆက်မှာဟုတ်တယ်ဟုတ်ကြောက်သွားမှာပါ။ဒါမှနှစ်ရက်လောက်တော့ရှိနေ။ညာဖြစ်ဖြစ်ပူတယ်လေ။ဖြစ်ခါရကိုယ်ဟောမတော့တာဖြစ်အစာကြိုက်နေအရင်အစာတောင်းညက်လိုက်တာလည်းရှိအဲ့လိုအာခံပူလာရရှာလို့အာခံတော့ထိနေကြပါ။ကိုရီးယားအမြဲငမ်းမြစားဆိုတော့ဟိုရှာကြက်နေကြ။ဒါပေမဲ့ तू ကအာခံဆိုတော့တော်တော်နေရခက်မှာပဲနော်။ဟုတ်တယ်။အမှကြောင့်လည်း तू မေးရ။ကဲအစင်နောက်ထပ်ဖုန်းကောဆောင်နေပါတယ်နော်။အော်ဖုန်းကောင်းရပြီ။ဟယ်လိုမင်္ဂလာပါ။ခေတ္တပြုံမေးစူးစမ်းရပါရှင်။ဟုတ်ကဲ့ခေတ္တပြုံမေးရအောင်။ဟုတ်ကဲ့ဟုတ်ကဲ့။ဟယ်လိုဟယ်လိုနားထောင်နေပါတယ်။ဟုတ်ကဲ့။ဟုတ်မေးပါရှင်။မကွေးရပါ။မကွေးရဆက်တာဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ဟုတ်ကဲ့။မကွေးရလေကျွန်တော်ဖြတ်သွားနှစ်ခါမသားလို့မလို့လေ။ဟုတ်။အဲဖြတ်သွားနှစ်ခါ။ဖြတ်သွားနှစ်ခါမသားမလို့ကျက်ကလာပေါက်နေပေါ့ဗျာအဲ့ဒါဘလို့ပြုတ်ပြန်ကောင်းလို့ဟုတ်ရှေ့သွားနှစ်ချောင်းကကန့်လန့်ပေါက်ကန့်လန့်ဗျာဗျာရှေ့သွားနှစ်ချောင်းကကန့်လန့်ပေါက်ညာဟုတ်လားဟုတ်တယ်ကန့်လန့်ပေါက်တာပေါ့မလာလို့မလို့မလာတော့မလာတော့ဟုတ်အခုအသက်ဘယ်လောက်ရှိပြီလဲ53နှစ်ရှိ53နှစ်ရှိပြီဟုတ်ဟုတ်ကဲ့အဲ့တော့တော်တော်ကြပြီပေါ့ဒီသွားနှစ်ချောင်းအဲ့လိုမျိုးဖြစ်နေတာဟုတ်တယ်ဗျာဘလို့ဆက်လို့ဘလို့ဆက်လို့ရင်ကောင်းမလားဆိုတာဩဟုတ်ကဲ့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 မေးပြပါ50ကျော်မှตั้ว2ช่องแทบเยอะเลยเมเบ้มามั้ยเจซุหมายติดมาเลยใช่ဟုတ်แก่ပါมะกุยอ่ะอะกูเจซุပါใช่มะกุยอ่ะลั่นเลยอ่ะอะตะ53ทําไมตัวชิตั้ว2ช่องอ่ะกั่นกั่นป่ะไม่ล่ะไม่ล่ะรู้เว้ยอะกูอ่ะเสียเนี่ยตุ้ยมาไอเดียยัดไปเมไล่ตาทีเนี่ยဟုတ်เดี๋ยวลุบตินเลยลุบตินลุบตินเลยตั้วหญิกูตาบ่มาฉีนี่บ่มูดีเปาะยังถัดเลยဆိုလို့ရှင်တော့ไอ้ตั้วหญิมาပဲအဆင်ပြေပါဗျနောက်တစ်ခုကြတော့အာနည်းနည်းထက်တယ်ဆိုရင်သွားကြွေလောက်အောက်တာရောပါတော့အဲနည်းနည်းပြင်ပြပြင်တာရောပါနဲ့ရတယ်ဗျ။အော်အာနီလန်းနေရာတော့မျိုးမျိုးရှိတယ်ပေါ့နော်ပုံစံကိုမြင်လိုက်ရင်တော့ပို့ပြီးတော့အသေးစိတ်ပြောလို့ရမှာပေါ့ဟုတ်နှုတ်ပြီးနှုတ်လိုက်ရင်တော့ပြန်ပေါက်တော့မှာမဟုတ်ဘူးတော့မဟုတ်ပါနဲ့အဲခုနပြောဆိုပဲသွားညှိပြီးကုတာလေးပါရင်းနေရပါပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဖုန်းခေါ်ဆိုပေးပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်အနေနဲ့အရေးအကနေပြီးတော့အခုလိုမျိုးခေတ္တပြုမယ့်အစီအစဉ်တကူတကဖုန်းခေါ်ပြတဲ့ကျေးဇူးပါနော်အဲ့တော့နောက်တစ်ပိုင်းကတော့ Facebook page မှာမိထားတဲ့ပရိသတ်တွေလှည့်ပါနောက်တစ်ပိုင်းမှာပြန်လည်ဆုံတွေ့ပါအောင်မယ်နော်
ခေတ္တပြမေးစီစီရနေပြန်လဲကြိုဆိုပါရယ်ဒါရိုက်ထုတ်လိုက်တဲ့ဆက်ပုံဖြစ်ပါရယ် Facebook page မှာပရိသတ်ဒီမိထိုင်မေကွန်နေကိုအချိန်ရစရိကျွန်တော်မေးပေးပါမယ်နော်အဲမနေ့ကမေကွန်မနေ့က post တင်ထားတဲ့အောက်မှာမေကွန်လေးအများကြီးရှိပါတယ်အဲ့ထဲကမှ my လေးဆိုတဲ့အကောင့်မေးထားတာပေါ့နော်အဲဆရာအောင်မေးပေးချင်ပါတယ်ကြော်မတော်ပါနဲ့မနေ့တိုင်းသွားတိုက်ဖို့တော်တိုက်ဖို့အတွက်ရေချင်းတဖုံးနေတာသွေးရထွက်နေတတ်တယ်လို့ရဲ့ငွေလေးကြီးတဲ့ဖြစ်တာပေါ့နော်တော်တိုက်တန်နူးညံ့တာလေးလည်းတုံးတယ်ဒါပေမဲ့သွေးရဇက်တိုက်ထွက်နေတတ်တာပါတဲ့အဲ့လိုမဖြစ်အောင်ဘယ်လိုလုပ်မလဲအကြံပြုပေးပါရစေ။မနေ့တိုင်းဖြစ်နေရတယ်တဖုံးအတိအကျတော့ဟိုတဖုံးရောင်နေတာပေါ့သွားတချီးတွေအကြာလာတဲ့ခါကျတော့တဖုံးကိုရောင်စေတာပေါ့နော်ရောင်စေတယ်ဘယ်လိုလုပ်ပေးရမလဲဆိုလို့ရှိရင်တော့သွားစီကောင်ကိုရင်သွားပြီးသွားတန်ရှင်တော့လိုအပ်တယ်ဆိုလို့ရှိရင်သူကတဖုံးအတွင်းကြားတဲ့အထိပါထုံစည်းရေးပါလေထည့်ပြီးတော့တန်ရှင်လေးလောက်ပြီးလို့ရှိရင်တဖုံးကတဖြည်းဖြည်းတတလာလိမ့်မယ်အဲပြီးလက်ခါကျရင်တဖုံးကျမ်းမာလာပြီးတော့သွားပြန်ပြီးတော့တွေ့လာတဲ့ခါကျလို့ရှိရင်သွားတိုက်တဲ့ခါကျသွေးမထွက်တော့သွေးမထွက်တော့ပေါ့နော်ဟုတ်ကဲ့ပါဒါတွေကလုံးတင်ပါတယ်ပြီးတော့နောက်တစ်ခုကကြတော့လေဆရာဗာလေဆိုတော့ထပ်ပြီးတော့မေးထားတာကလေဟိုသွားတွေပဲ့တာပေါ့နော်အန်သွားတွေအကောက်မှရှင်အောင်ထဲဝါမေးထားအန်သွားတွေနှစ်ဖက်လုံးဟိုနှစ်ဖက်လုံးပဲ့နေတာတဲ့အမ်မဲမှာပေါ့နော်အဲ့တော့အဲ့ဒါဖားမလားနှုတ်ပြရမလားဆိုတာကိုသိချင်လို့ပါဆိုပြီးပြောထားပါတယ်ဟိုဒီနေ့တင်ထားတဲ့ post အောက်က comment မှာရှင်ဟုတ်ကဲ့ပြီတော့သွားဖားမလားနှုတ်ကမလားဆိုတော့သွားပဲ့တဲ့ပမာဏပေါ်မူတည်တာပေါ့နော်အဲ့ကျွန်တော်တို့သွားမှာ၃လွှာရှိတယ်ခြွေလွှာရှိတယ်ကျင်းနေဟာရှိတယ်အထက်ကအကျော်ပေါ့အကျော်ထိရှိတယ်ပေါ့အဲ့ပဲ့တာပမာဏအထက်အကျော်ထိထိသွားပြီဆိုလို့ရှိရင်တော့ဟိုနှုတ်เสียမလို့အကျော်တက်တာတွေပါလို့လို့ရတယ်ပေါ့အပေါ်အကျင်းနေလွှာထိတော့ပဲဆိုရင်အာပါလာလို့ရသေးတယ်ပေါ့ဟုတ်ကဲ့ဟိုဒါမဲ့ကြည့်ရတဲ့လောက်တော့နှုတ်ဖို့ဆိုတဲ့ chance ကတော့တော်တော်နည်းတယ်ပေါ့နော်ဆရာဟုတ်ကျေးဇူးပါရှင့်မိပြည့်ရဲ့အတွက်ကျေးဇူးပါနောက်ထပ်မေကွန်လေးကဒီနေ့တင်ထားတဲ့ post အောက်က comment လေးပါအကောင့်လေးကနာမည်လေးကထူးဆန်းတယ်နဟွန်နွေရိတ်ချူဆိုလားမသိဘူးပေါ့နော်မာဝိုင်ခွင်လို့ပါအဲသူကမိထားတာလေခေတ္တပြိုမီချင်မမာရင်ဆရာမင်္ဂလာပါတဲ့တမီးမေးချင်တာကတော့တဲ့ green anan ဆိုတာတော့မဟုတ်ပါဘူးတဲ့သူမိထားတာလေးကအပေါ်ဘက်တွားပေါ်မှာတဲ့တတက်တွေပေါက်နေတာပါတဲ့အဲ့တတက်တွေကိုတဲ့နှုတ်ဖြစ်ခြင်းနဲ့တဲ့အာယုန်တွေထိခိုက်နိုင်မလားဆိုတာလေးသိချင်ပါတယ်တဲ့သူဒီတချို့ကကြာလဲအပေါ်အာယုန်ကြောထိမှကြောက်တာပေါ့နော်အပေါ်လည်းဖြစ်နေတော့နှုတ်ပြစ်လို့ရောရပါသလားတဲ့အဲ့တတက်တွေကြောင့်ပဲတငယ်ချင်းတွေစတာအများနဲ့ခံနေရလို့ပါတဲ့နှုတ်ပြစ်တင်ပါသလားဆိုတာအကြံပေးပြုပေးပါကျေးဇူးတင်ပါတယ်ဆိုရင်မိထားပါတယ်တတက်လေးနဲ့လှတာပဲဟာတငယ်ချင်းတွေအလေးလေးစားလို့စားအဲ့တထမှာသူကနှစ်မျိုးပေါ့နော်ဟိုသွားလိုင်းမန်ထဲမှာပဲထက်နေတာရှိတယ်သူကတော့အဲ့သွားအရင်အတွက်အပူပေါက်ပြီးတော့အတွင်းထဲမှာထက်တချောင်းလေးထွက်နေအဲ့တချောင်းကအဟိုပေါ့ရှာတွေပါလေခလုတ်တိုက်မိတာတော့ပါလို့ဆိုရင်တော့အဲ့လိုမျိုးဆိုတော့နှုတ်တင်တယ်ပေါ့နော်အဲ့ဒီတိုင်းအလိုင်းမန်ထဲမှာပဲထက်နေတာတော့ဆိုလို့ရှိရင်တော့သွားညီတာတော့ပါလို့လုံးလို့ရတယ်ပေါ့အဲ့လိုမျိုးတဲ့ဟုတ်နှုတ်တင်လားမနှုတ်တင်လားမနှုတ်တင်လားမနှုတ်တင်လားဆိုတော့ခုနအလိုင်းမန့်အောင်နေတဲ့ဟိုအပေါ်ပါနေတဲ့ဟာဆိုရင်တော့နှုတ်တင်တယ်ပေါ့ဒီတိုင်းဟိုအလိုင်းမန့်နေတဲ့ဟာဆိုလို့ရှိရင်တော့မနှုတ်တင်ပါဘူးဟုတ်ကဲ့ဆရာနော်အဲ့တော့နောက်ထပ်အခြေအနေတစ်ခုကမင်းနွယ်ဆိုတဲ့အကောင့်ကမနေ့က post အောက်မှာမေးထားတာပေါ့နော်မင်္ဂလာပါတဲ့မေမေရတဲ့အသက်60ရှိပါပြီတဲ့တွားတွေကျိုးနေလို့ပေါ့နော်အားလုံးနှိပါကိုစိုက်ထားရတာဒါပေမဲ့ကဒွင်းကကြောင့်အနှံ့ထွက်တာတော်တော်ဆိုးတယ်တဲ့ဟိုကဒွင်းကျင်းနေပေါ့နော်ဆေးတွေလည်းတုံးတယ်ဒါပေမဲ့အနှံ့ဆိုးရှိနေတော့မယ်ပေါ့နော်အဲ့တော့အနှံ့ဆိုးကင်းအောင်ဘယ်လိုဆေးတွေတုံးပြီးတော့ကာဝယ်နိုင်လဲဆိုတာမေးပေးပါလို့ပြောထားပါတယ်ဆရာဟုတ်အဓိကစိုက်သွားများပြီဆိုလို့ရှိရင်ကျွန်တော်တို့ဟိုပါပေါ့သွားစိုက်တာအဓိကအရင်ဆုံးပြောမယ်ဆိုရင်နှစ်မျိုးပေါ့နော်အသေးစိုက်တာတို့အရှင်စိုက်တာတို့ရှိတယ်ပေါ့အသေးစိုက်ပြီဆိုလို့ရှိရင်စွတ်ထားတာသွားအကောင်လीစွတ်ထားတဲ့ခါကျတော့မလုံးဆိုလို့ရှိရင်အထဲထဲမှာအစာတွေညက်ပြီးတော့အချင်းတွေဖောက်ပြီးနန်းတာတို့ပါလို့ရှိတယ်ပေါ့အဲ့ဒါဆိုရင်တော့အဟောင်းလဲတင်တယ်ပေါ့နော်အဓိကအန်ကတ်နေပါလေတက်လို့နန်းနေဆိုတော့အဲ့လိုအန်ကတ်ကိုတေချာတန်ရှင်းပေါ့အလုပ်ပြီးတင်တယ်ပေါ့ဟုတ်ကဲ့ဟုတ်ပါရှာကဲဒါဆိုရင်နောက်တစ်ခုကလေးဆရာအခုချိန်ကနေစင်တုပ်ကွေးရလည်းဖြစ်နေရောစင်တုပ်ကွေးနဲ့အဲ့ဒီကဒွင်းနဲ့ကဒွင်းနဲ့နန်းနာအပူပူပေါက်တာနဲ့အကုန်လုံးကဆက်ဆက်နေတဲ့ခါကြတော့လေဒီလိုမျိုးဖြစ်နေတဲ့ချားပရိသတ်တွေလည်းရှိနေမယ်ထင်လို့ကောက်ပါရှင်ရွှေစင်ဝိုင်းရဲ့မေကွန်လေးကိုရွေးပေးထားပါတယ်ဆရာအခုကရာသီစင်တုပ်ကွေးဖြစ်ပြီးလို့ဖျားတာပျောက်သွားရည်ဒါပေမဲ့တဖုံးကြီးအကုန်လုံးကရောင်နေရတဲ့နှက်ခမ်းမှလည်းအနာတွေပေါက်နေထမင်းတော့မစားနိုင်ဘူးလို့ပြောကဒွင်းနဲ့လည်းနန်းနေပေါ့နော်ဟိုဘယ်လိုမျိုးလုပ်ရမလဲဆိုတာဆရာအောင်မေးပေးပါတယ်ဟိုနောက်ဆက်တွဲကြံခဲ့တဲ့ပြဿနာတွေကတော့များတယ်ဆိုပေမဲ့သွားနေကလေးကျမကြီးဆိုင်ရာဘယ်လိုမျိုးလေးနေထိုင်တော့အဆင်ပြေမဲဆိုတာကိုလည်းအကြံဉာဏ်ပေးစီချင်ပါတယ်ဆရာ။ဟုတ်ကဲ့။အဲနှက်ခမ်းမှာအနာတွေပါတယ်ပောက်တယ်ဆိုလို့ရှင်တော့သူတော့အပူများတဲ့အချိန်မှာလည်းပောက်လာတတ်တယ်အဲလို main glee ထင်တယ်။ main glee ဆိုလို့ရှင်အဲလို hormone changes ချိန်မှာလည်းသူကပောက်လာတတ်တယ် stress ညာတဲ့ဖြစ်ပြီးတာဟုတ်။ပောက်လာတတ်တယ်ပေါ့နော်။ဆိုတော့ဒါအင်းနှက်ခမ်းအနာကိုအဲဆေးနှက်ခမ်းလိမ့်နေဆေးပေါ့။အဲတဖုံးလိမ့်နေဆေးလိမ့်ပေးလို့ရတယ်။ပြီးတော့ဆေးတောက်ဆေးအနေနဲ့ဆိုရင် vitamin C ပေါ့ကိုယ်ခံရတတ်တဲ့အဲတူရမစီပဲတောက်ပေးလို့ရတယ်ဗျ။
โอเคโอเคเออเต่าซีอ๋อเล้งซีอ๋ออสินพี่ตัวนั่นแหละเออคุณอารมณ์มีแบบมีความมันน่าประสบมาหน้าเป้าได้ตัวเดียวแต่ที่คุณอาเสียเปรียบตัวอาจารย์ยังนี่เนี่ยอสินพี่ในเมืองเทมารีเออนอกจากคุณไม่ทาราลีอาคลีลีจวบผมไม่ทาราลีว่าเต้เต้สุดเลยกางอาไม่ทาราลีว่าแต่คิดถึงเป็นมาเนี่ยเจ้าดามิงลาบาร์เลย เนี่ยมาตัวอะไรก็ตัวพี่ๆเนี่ยเข้าเป้าตีตีเลยเนี่ยสาวเวนไลตัวจะทุเรศเลยเนี่ยตัวเป้าก็เจเจลาร์เลยภาษาไทยตัวตัวรู้ไหมเนี่ยเข้าเป้าดิพี่กงนาร์เลยอะไรไปรู้เรื่องเข้าเป้าพี่ตาตัดตามเลยสวัสดีเจมาร์เลยอะไรมีแบบนี้ตาตาลิวเลยอะไรมีตัวจ้าลิวเวนวาร์เราสานี่เนี่ยเวนวาร์เราเราเลยมีแบบเป้าเจตัวแบบพี่ๆเนี่ยปูเป้าดิมีอะไรสวัสดีเลยดุยไปเสียลุ่มเสียเสียมีคนนี่แหละอันนี้ก็ตัวเป้าพี่สี่เจ้าอย่าง
ကျွန်တော်ပိုးစားတာအစာရယ်အတော့ဘက်တီးရီးယားရယ်ပြီးတော့ဟိုပိုးရယ်ပါသွားပြီးတဲ့ခါကျတော့ကျွန်တော်အချင်းဖောက်ပြီး acid တက်ထွက်လာတာပဲ acid တက်ကနေစားစားသွားပြီးတော့အပောက်ကကျေကျေလာတာပေါ့နော်အဲလိုမျိုးဆိုတော့အဒီကပါပေါ့ပေါက်တွေရှိရဲဆိုရင်အစားပုံညက်တယ်ညက်တဲ့ခါကျတော့အပုံပြီးတော့အပောက်ကပိုကြီးပိုးသွေးတယ်ပေါ့ဆိုတော့ခါကျတော့ဟိုအပောက်သေးတဲ့အချိန်မှာပဲဖားထားတယ်တန်ရှင်းသေးချလုပ်တယ်ဆိုရင်တော့အဲလိုကူးတာတွေပါနေသွားပါဟုတ်ကဲ့ပါမြန်လုံးစီကန်သွားလိုက်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါနောက်တစ်ခုကကြတော့ဒီနေ့ post အောက်မှာ3 day sun ဆိုတဲ့ account မိထားရှိပါတယ်အဲဟိုညမသွားမှာတဲ့ကြောက်တွေတော့ရှိတယ်တဲ့ရှားလေတဲ့သူကအနီအောင်မဖြစ်ပဲနဲ့အဖြူအောင်ဖြစ်နေရတဲ့အဲ့တော့ရှားကိုလည်းတိုက်တယ်အဲ့ဒါနီအောင်မလို့လောရမလဲတဲ့အဲ့ဒါတခုမိထားရစီကနောက်တစ်ခုကအပေါ်အန်ဆုံးသွားတဖုံးပေါ်ကနေပြီးတော့ထွက်နေရတဲ့အဲ့တော့သူနာတယ်ပေါ့နော်တော်တော်လေးကြာနေပြီးရဲ့နာလိုက်ပြောက်လိုက်ဖြစ်နေလို့ဗဇတ်တောင်မဟနိုင်ပါဘူးတဲ့အဲ့ဒါဘယ်လိုလုပ်တင်လဲအကြံဉာဏ်ပေးပါတော့လဲဆရာตุ๊ตุ๊ชาวยังไม่เอาป่ะเนาะชาอผู่อย่างเพิ่นเนี่ยตัวหนีกินน่ะเออนี่ใช่ล่ะเออชาตะชู่เออว่าว่าว่าตุยยากางบ่บ่ดีเปล่าตะชู่เลยโหผู่ดาโหบ่ได้ใช่เลยป่ะตะชู่จะตั้วตันชินชาตันชินที่ชาไม่รู้ส่วนจริงผู่บัดนี่บ่ได้กันนี่ตัดเลยป่ะตะชู่แล้วก็มวยอ่ะบ่บ่ชามาอกั่วลีใช่อ่ะโหบ่อะไรမျိုးนี่เลยใช่ตัดเลยจ้ะဟုတ်အဲ့တော့ဟိုခုနသူနောက်တစ်ခုမိတာဒီဒီပေါ့နော်အန်ဆုံးထွက်တာတဖုံးပေါ်ကနေထွက်တော့နာတယ်ပေါ့နော်တော်တော်လေးကြာပြီနာလိုက်ပြလိုက်ဖြစ်နေတယ်ပါဇက်လည်းမဟုတ်ဘူးအဓိကအန်ဆုံးကအပေါ်အန်ဆုံးဆိုလို့ရှိရင်ဟုတ်တယ်အဓိကအယောင်တဖုံးအယောင်တက်တောင်ရင်လှုပ်ပြီးတော့မှကျွန်တော်နှုတ်လိုက်တာတော့ပိုအဆင်ပြေတယ်ဗျဒီတိုင်းတန်းနှုတ်လဲဆိုတော့တဖုံးကလည်းယောင်နေတော့ပိုနာတက်တယ်ပိုယောင်တက်တယ်ဟုတ်ကဲ့ဆရာကဲဆိုတော့ကဒွင်းနဲ့နန်းတဲ့အကြောင်းနေမင်းနဲ့ပဲတော်တော်များကြုံရပြဿနာလေးတစ်ခုလည်းတွေ့လို့ပေါ့နော်မနေ့ကတင်ထားတဲ့ post အောက်မှာအကောင့်ပိုင်ရှင် Jan Home ကနေပြောမိထားတာသွားအရန်ဝါလို့ဘယ်လိုလုပ်ရမလဲဆရာတဲ့တချို့ကြတော့လေမွေးရပေါ်ကပါဒီအသားရောင်လို့ပဲသွားရဲ့အရောင်ကတယောက်တယောက်မတူတာမရှိတတ်တယ်ပေါ့နော်ဆရာအဲ့တော့တကယ်မွေးရပါအဲ့လိုဝါနေတဲ့သူတွေပါလေဆိုရင်ဘယ်လိုမျိုးလုပ်ရင်အဆင်ပြေလားအလေးကသွားဝါတာဆိုလို့ရှိရင်ကျွန်တော်သွားတန်ရှင်လုပ်လိုက်လို့ရှိရင်ပုံမှန်တက်တော့နည်းနည်းတော့ဖြူလာလိမ့်မယ်ပေါ့နော်အာပြီးရခါကျရင်သွားဖြူအောင်လုပ်တဲ့ဆေးတွေရှိတယ်။အဲဒီမှာမှလေးစားပါတဲ့ဟာရှိတယ်လေးစားမပါတဲ့ဟာရှိတယ်ပေါ့။အဲဒီနှစ်မျိုးနဲ့လည်းလုပ်လို့ရတယ်။နောက်တစ်ခုကျတော့ဆိုအာသွားမျက်နှာပြင်ကိုပြုတ်ပြင်းပြီးတော့အာအပေါ်ကနေတလှသွားကျွေလာကတ်တာပေါ့။အဲဒါမျိုးလေးလုပ်လို့ရတယ်ကြ။ဟုတ်ကဲ့ပါ။နီလန်းနေရာတော့မင်းမရှိရပါတော့နော်။ဟုတ်ကဲ့ပါ။ဟုတ်။အဲနောက်ထပ်မိကောင်းလေးကတူစားလိုင်းဆိုတဲ့အကောင့်ကမိထားလေးပါ။ဒါလေးကမနေ့ကတင်ထားတဲ့ post အောက်က comment လေးပေါ့နော်။ခေတ္တပြည်ညီမလေးများနဲ့ဆရာမင်္ဂလာပါရှင်တဲ့။အမသမီးလေးက၈နှစ်ပဲရှိပါသေးတယ်။ green နဲ့ nanning လို့တဲ့အစကတော့သွားပိုးတွေကြောင့်ဝမ်းမသွားတာကြောင့်လို့ထင်နေတာပါတဲ့။အခုသွားပိုးလည်းမရှိတော့ပါဘူးတဲ့။ဝမ်းလည်းမှန်ပါတယ်တဲ့။ဒါပေမဲ့ green နဲ့က nan နေတော့မယ်။ဘာလို့ရမလဲသိချင်ပါတယ်ဆိုပြီးထားပါရှင်။ green နဲ့ nan နေကအဓိကသွားပိုးတွေဝမ်းမှန်တော့ဘာလို့အပြင်ပေါ့အဓိကသွားကြောက်ရှိတာတော့တချီတွေအများကြီးရှိတာတော့တဖုံးတွေရောင်နေရတယ်ဘာတွေရှိလို့ရှင်လဲ။ nan တက်တယ်ပေါ့။ဆိုတဲ့ခါကျတော့အာတဖုံးလေးကိုလည်းတစ်ချက်စစ်ပေးပေါ့နော်။သွားမှာညှိရပါလေကတ်နေရလားမလားအဲ့ဒါလေးလည်းတစ်ချက်စစ်ပေးပေါ့။ပြီးတော့သွားတိုက်တဲ့ခါကျရှာလေးပါလေရောတိုက်လာပေါ့နော်။အဲ့ဒါလေးတစ်ချက်ပေါ့။ဟုတ်ကဲ့။ဟုတ်ကဲ့ပါဆရာ။အဲ့ဒီနေ့ post အောက်မှာနောက်တစ်ခုတွေ့ထားတာပေါ့နော်။ဟိုကိုဝင်ဆောင်တွေအတွက်ဒီကဟိုသိစေခြင်းတွေအတွက်ပေါ့နော်။ချစ်စုဆိုတဲ့အကောင့်ကခက်တဲ့ပြည်မှမမများနဲ့ဆရာမင်္ဂလာပါတဲ့။ကျမကိုဝင်ဆောင်မှာတဲ့၆လထဲမှာပေါ့နော်။အခုဒီရဲ့ဘိုင်းတွင်မှာတဖုံးတွေရားတယ်။နောက်တစ်ခုကအရှိဒီအရှိကအောက်သွားနှစ်ချောင်းကအခုရပိုင်းတတိထားမိတာဒီနှစ်ချောင်းဘိုးကနေပြီးတော့တဖြည်းဖြည်းကျဲလာတယ်တဲ့ပြီးတော့အရှိကိုနည်းနည်းထွက်လာတယ်ပေါ့နော်ဒါမျိုးတွေ့ရတယ်ဘယ်လိုလုပ်ရမလဲဆိုတာကျေးဇူးပြုပြီးဖြေကြားပေးပါတယ်ဆရာဟုတ်ကဲ့တော့ကိုဝင်ဆောင်နေမှာကျတော့ကျွန်တော်တို့ဟော်မုန်းပြောင်းလေးဖြစ်တာညာတယ်ပေါ့ညာတဲ့ခါကျရင်ကျွန်တော်တို့ဟော်မုန်းပြောင်းလာလို့ရှိရင်ကျွန်တော်တို့
ตัวแบบตะพงปูเลยตุยอย่าปูมีอะไรก็จะตะพงว่าเซนซิทีฟปูผิดเลยปูวิโรแบคทีเรียอะคิวมูเลชั่นปูมีอะไรเลยป่ะสรุปก็จะตะพงยาวน่ะฤบาฤตุยถั่วตาฤบาฤผิดละแต่เดี๋ยวก็สรุปชิงสีกันมาตั้วตันชิงโหตัวแบบจูบิลุถาตินเลยป่ะเนาะตั้วเจลาแล้วจะเราอะแท้เนี่ยมา2မျိုးจังผิดละနိုင်ป่ะเนาะตัวชี้ถั่วละเลยပြောတော့อันซงนอกก็โตเลยဆိုလို့ရှင်ねตั้วฤาဟုတ်ပါဘောရှေးထွက်လာတာတော့ရိုင်သွားတာတော့ဖြစ်လာတယ်နောက်တစ်ခုကျတော့ဘေးနားကသွားပြီးနှုတ်ထားလာပေါ့နှုတ်ထားလို့ရှိရင်လည်းရိုင်ကုန်တာတော့ဟုတ်အဲ့လိုအနေအပြောင်းကုန်တာတော့ဖြစ်လာတတ်တယ်ဟုတ်ကဲ့ကိုဝင်ဆောင်ကတော့ဟိုသွားချက်မှရတော့ဆက်စေးတင်တယ်လို့ထင်တယ်နော်တကယ်တကယ်ကိုဝင်ဆောင်ရကြီးသွားနာတာကြိုက်တာဖြစ်တဲ့အခါကျရင်အကြိုက်ခဲပြောက်စေးပိုင်းတောက်ရလဲအဆင်မပြေတာမျိုးတွေဖြစ်တတ်တယ်ဆိုတော့လေပိုပြီးကတတိထားဂိမ်းယူဆိုင်ပေးပါလို့နော်ဟုတ်ကဲ့ပါပြီးတော့ဒါဆိုရင်နောက်ထပ်ဆိုတော့မနေ့ကတင်ထားတဲ့ post အောက်မှာပေါ့နော်မေးထားတဲ့မိန်းကလေးတခုတွေ့ပါတယ်ဟိုတချို့ကကြတော့ဂရင်းနဲ့နန္နာကြီးတည်တန်းရှိရတချို့ကြတော့သွားကြိုက်တဲ့အချိန်မှာဂရင်းနဲ့နေပူဆူလာတာရှိတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးများဆက်ဆက်လဲဘာကြောင့်လဲဆိုတာလည်းသိချင်တယ်ဟိုဒါကြောင့်မို့လို့ဒီကောက်ပိုင်ရှင်ဇူလိုင်ဖြူဖြူမေးထားတာလေးဆိုတော့ရွေးပြီးတော့မေးပြမှာဖြစ်ပါတယ်မေးချင်ပါတယ်တသားနှစ်နှစ်နဲ့လေးလာတဲ့ပိုးတွေကအရန်စားလို့အောက်သွားတွေကမဲနေတယ်ပေါ့နော်အဲ့ဒါတခုရဲ့ပြီးတော့ဗာလဲဆိုတော့နောက်တစ်ခုကဗာလဲဆိုတော့ตั้วนี่ยังไก่တယ်တဲ့กระดွင်းนั่นอ่ะလဲซูတယ်အဲ့ဒါလေးပျောက်သွားအောင်ဘယ်လိုလုပ်ရမလဲဆိုပြီးတော့လဲကြော်စင်အောင်ကနေပြောထားပါတယ်အဓိကတော့ကလင်းငယ်လေးတွေตั้วသူ့ဟာသူလဲတဲ့အချိန်လေးတွေမှာဘယ်လိုမျိုးနေထိုင်တင်လဲဆိုတာရယ်ခုနနောက်တစ်ခုကကျတော့ဗာလဲဆိုတော့ตั้วไก่တဲ့အချိန်กระดွင်းนั่นยังซูလာတယ်ဆိုတဲ့အကြောင်းပဲဗောဆရာဟုတ်ကလင်းငယ်တွေမှာตั้วပိုးစားတာညားတာကျတော့ကျွန်တော်노ပိုးစားတွေခေါ်တာဗောဟုတ်노ညာဘက်ငုံပြီးတော့အိတ်တာတို့ညိုဆို노ဘူးတောက်ပြီးအိတ်တာတို့ဆိုလို့ရှိရင်အဲ့လိုမျိုးချောင်းအများကြီးနှုတ်ပိုးစားသွားတယ်ပေါ့ပိုးစားပြီဆိုလို့ရှိရင်တော့အခေါင်းပေါက်တွေထဲမှာအစာတွေကအောင်နေတန်ရှင်းသေးချောင်မလို့ဆိုလို့ရှိရင်တော့အစာတွေအချင်းဖောက်ပြီးတော့နန်နာတို့ဘာတို့ကတော့ဖြစ်လာတယ်ပေါ့နော်အဲတော့ကြိုက်တာကြတော့ကျွန်တော်အပေါင်ကြီးသွားပြီဆိုလို့ရှိရင်တော့ကြိုက်လာလိမ့်မယ်အဲကြိုက်လာတဲ့ခါကျတော့အပေါင်မကြီးခင်ပါပဲအပေါင်နေတွေ့တယ်မဲနေစားလာလို့ရှိရင်အဲလိုဖားပြီးတော့ကြိုးပြီးတော့ဖားထားတင်တယ်ပေါ့အပေါင်ကြီးလာပြီဆိုရင်တော့ကြိုက်လာတာအဲလိုကြိုက်ပြီဆိုရင်ဂရင်းနန်သူ့သူတွေ့ပြီးနန်တက်တာမျိုးအဲအဓိကအဲ့လိုအခေါင်းပေါက်ကြိုက်ပြီဆိုတော့အပေါက်ရှိလို့ပေါ့အပေါက်ရှိတဲ့ခါကျအစာတွေကအောင်းနေပြီလွယ်လွယ်ထုတ်လို့မရတော့ဘူးအဲဆိုနေပို့ပြီးတော့နန်လာတဲ့ဟုတ်ကဲ့ပါဆရာကျေးဇူးပါဟုတ်ကဲ့ပါမိခုနေရတော့တော်တော်များများဆုံးအောင်ကလေးတွေအတွက်လည်းမေးတာနော်မေမေးလေးကသွားလေးကြိုးတာလေးရောအဲဒီနေ့ကလည်းဂရင်းနဲ့နန်နာနဲ့ပတ်သက်ပြီးတော့အဓိကထားနေရဆိုတော့မိခုလေးတို့တခြားလေးရွေးပြီးတော့ပြင်မေးပေးပါတယ်မင်းကန့်ဆိုတဲ့ကောင်ကမေးထားတာလေးပါဒီနေ့တင်ထားတဲ့ post အောက်က comment လေးပေါ့နော်သူကမတော်မင်္ဂလာပါတဲ့မောင်လေးနှစ်ခါဆက်လိလဲမတောက်တတ်ပါဘူးတဲ့ဒါပေမဲ့မဲနေတယ်တဲ့နေအောင်လို့ဆိုပြီးတော့သွားတိုက်တန်းနဲ့တိုက်တော့လဲသွေးတွေပဲထွက်ပြီးတော့အနာပဲဖြစ်သွားတယ်တဲ့သူများတွေလို့မหนีဘူးတဲ့နေအောင်ဘယ်လိုလုပ်ရမလဲဆိုပြီးမေးထားပါတယ်သူနှစ်ခါလေးရဲကျင်တာပေါ့ဟုတ်အဲဒီကတချို့နှမျိုးပေါ့နော်အဲဒီတိုင်း melanin အဲ pigmentation များလို့ရှိရင်လည်းတချို့ညိုတတ်တယ်ပေါ့အဲတော့တော့သဘာဝအတိုင်းပေါ့နော်နောက်တစ်ခုကျတော့နှလုံးရောဂါတွေပါတယ်ရှိလို့ရှိရင်လည်းညိုတတ်တယ်ဗျအဲဒီကတော့ဟိုကျန်းမာရေးတစ်ချက်စစ်ကြည့်ပေါ့နော်အဲနှလုံးရောဂါတွေပါတယ်မရှိဆိုရင်ပုံမှန်ဆိုရင် melanin များတဲ့လူတွေဆိုလို့ရှိရင်လည်းဖြစ်တတ်ပါတယ်ဖြစ်တတ်ပါတယ်အဲ့တော့အဲ့လိုမျိုးကြီးသွားတိုက်တန်းနေတယ်တော့တိုက်လို့တော့ရှိမနီမလာဘူးပေါ့နော်နှကန်းနေတော့အနာကြီးဖြစ်သွားတယ်ဟုတ်ကဲ့အဲ့ဆိုရင်မနေ့က post အမှာရှိရင်မိကုန်းတစ်ခုထမေးချင်ပါတယ်အဲ့ဒါကဟိုတန်တာထက်ဆိုတဲ့အကောင့်မိထားတာပါခေတ္တပြုံမင်းရအမများနဲ့ဒေါက်တာမင်္ဂလာပါတွားကလုံးဝရေထိလို့မရအောင်ကျင်တာပါတဲ့လူကြီးတဲ့အသက်50ရှိပါပြီအဲ့ဒါဘယ်လိုလုပ်ရမလဲအမတို့ရေးတယ်ဆိုပြီးမိထားရစရာဟုတ်အဲသွားကျင်တာကြတော့ကျွန်တော်တို့အကောင့်ပေါက်တွေရှိလို့အကြီးသွားပြီဆိုလို့ရှင်သွားကျင်တဲ့နေရာရောက်လာတယ်ဆိုရင်လည်းကျင်တတ်တယ်ပေါ့အခုနောက်နှစ်ခုကြတော့သွားကြောက်တွေရှိရဆိုလို့ရှင်ကြောက်တွေကတဖြည်းဖြည်းတိုးဝင်နေဆိုလို့ရှင်သွားမြစ်တွေပေါ်လာရင်လည်းကျင်တတ်တယ်သွားမြစ်မှာကြတော့ချွေလွားမရှိဘူးမရှိတဲ့ခါကြလို့ရှင်လည်းကျင်တတ်တယ်အသက်ကြီးပြီဆိုလို့ရှင်တချို့ကြတော့အပေါက်တွေလည်းမရှိဘူးအသွားကြောက်တွေလည်းမရှိဘူးပေါ့နော်အမာတွေအရင်ဝါးတယ်ဆိုလို့ရှင်သွားတွေပြုံးသွားပြီဆိုရင်လည်းအသွားကျင်တဲ့အလွှာလေးကပေါ်လာတတ်တယ်ပေါ့နော်အဲ့လိုဆိုရင်လည်းကျင်တတ်တယ်ပေါ့ဒါကကြတော့အပေါက်တွေရှိနေဆိုလို့ရှင်တော့ဖာပေါ့နော်အသွားကြောက်တွေရှိတယ်ဆိုလို့ရှင်လည်းသွားကြောက်တွေချစ်လိုက်တဖုံးကတဖြည်းဖြည်းပြန်တက်လာလိမ့်မယ်ပေါ့ဒီຢာထဲမှာဆိုလို့ရှင်တော့အချင်းပြတ်တက်တာတွေသွားတိုက်ဆေးပါလိမ့်ရှိအားလေးတိုက်ပေးလို့ရတယ်ပေါ့ဒီကအမာဝါလို့ပြုံးနေဆိုလို့ရှင်တော့အမာလေးတော့ရှောင်ပေးပေါ့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးများဆရာကျေးဇူးများတင်ပါတယ်အချိန်လည်းပြည့်သွားပြီเนาะဟုတ်ကဲ့ဟုတ်ကဲ့ပါရှင်အဲ့တော့ပရိသတ်တွေလည်းကျေးဇူးထူရတင်ပါတယ်ဒီနေ့ဆွေးနွေးခဲ့တာဆိုရင်ဒါကတွင်နဲ့အနန်ချင်းနဲ့ဒီသွားချက်မိုင်းနဲ့ပတ်သက်ပြီးဆွေးနွေးခဲ့တာဆိုရင်ပရိသတ်တွေမိသွားတွေမိကုန်းတွေရမှာသွားချက်မိုင်းနဲ့ပတ်သက်ပြီးတော်တော်ဆုံလေးပေါ့เนาะအများကြီးပါဝင်တဲ့အတွက်ကြောင့်ဒီနေ့လောင်းတွေကိုဖြည့်ရှင်းဖို့အတွက်ဆရာလည်းအများကြီးပြပြထားဖြစ်ပါတယ်ပရိသတ်တွေလည်းဒီမိကုန်းတွေကနေတစ်ဆင့်ဒါပေါ့เนาะဟိုကိုကကိုယ့်ရဲ့ဟိုသွားချက်မိုင်းအခက်ခဲနေပေါ့เนาะကျုံတွေ့နေတာတိုက်ဆိုင်တာများရှိမယ်ဆိုရင်ဒီကနေနီးလန်းကောင်းတွေရမယ်လို့ယုံကြည်ပါတယ်ရှင့်
โอเคป่ะบริษัทเราเนี่ยซีซั่นก็တော့အခုတည်းကျရှိနေလိုရသလိုမျိုးပဲပြောင်းပြီး application ကနေပြီးတော့လည်း replacement နေလည်းပြန်ပြီးတော့အားပေးလို့ရပါတယ်အချိန်ပေးပြီးတော့ကြည့်ရှုအားပေးရပရိသတ်တူတယောက်ချင်းစီလည်းကျေးဇူးများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါဒီနေ့အစီအစဉ်ကပေါ့နော်အချိန်ပေးပြီးတော့ကြည့်ရှုပေးရပရိသတ်တအူးချင်းစီကိုကျေးဇူးတရားနယ်လို့ပဲနောက်ထပ်ကျေးဇူးတရားမှလေးရှိပါတယ်ဒါကတော့ခေတ်သစ်ပြုံပြီး 300အတွက်ဒီကနေ့ဝက်ဘ်ဆိုက်နဲ့ပတ်သက်ပြီးမှုပေးထားတာလေးရှိပါတယ် Okay, wow. Okay, the view may I let a change be done if you did it. See, I just do that. Pray that the legislature may I demand it. Bye bye.